အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Inspire Architecture Visualization ကကိုစိုင်းထက်မြက်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ rendering လုပ်တဲ့အခါမှာဘာပုံမှမပေါ်လာဘဲနဲ့အမဲရောင် screen ကြီးပဲထွက်လာတဲ့အကြောင်းတရားကဘာကြောင့်လဲဒီလို error တွေကဘာကြောင့်ဖြစ်တတ်တယ်လဲဒါလေးတွေကိုကျွန်တော်ဒီနေ့ပြောသွားပေးမှာဖြစ်ပါတယ် V-Ray rendering ချတဲ့အခါမှာ black screen ဘာဖြစ်လို့ဖြစ်ရတယ်လဲပေါ့ဖြစ်ရတဲ့အကြောင်းတရားလေးတွေကိုကျွန်တော်ကဒီ video file မှာပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ black screen ဘာကြောင့်ဖြစ်သွားလဲအဖြစ်အများဆုံးနဲ့ဖြစ်နိုင်ခြေအရှိဆုံးအကြောင်းအရာလေးတစ်ခုကိုကျွန်တော်ဒီမှာဖော်ပြထားပြီးတယ် setting error ကြောင့်လည်းဖြစ်နိုင်တယ်ကျွန်တော်တို့ရဲ့ material တွေက error ရှိနေလို့လည်းဖြစ်နိုင်တယ်နောက်ပြီးတော့ RAM တွေမလုံလောက်လို့လည်းဖြစ်နိုင်တယ်ကျွန်တော်တို့ရဲ့ V-Ray မှာ error တစ်ခုရှိပြီဆိုလို့ရှိရင်ပြဿနာကတစ်ခုထက်ပိုနေနိုင်တယ်ဆိုလိုချင်တာကဘာလဲဆိုတော့ error တစ်ခုတက်တာနဲ့ဒီ error ကဒါကြောင့်ပါဆိုပြီးတော့ကျွန်တော်တို့တန်းပြီးပြောလို့ခက်ပါတယ်ဘာဖြစ်လို့လဲဆိုရင် error ဖြစ်ရခြင်းအကြောင်းတရားတွေကအမြဲတမ်းလိုတစ်ခုထက်ပိုပြီးတော့ရှိနေတတ်လို့ပါအဲ့ဒီတော့ကြောင့်မလို့သူ့ကြောင့်လားဆိုပြီးတော့ကိုယ်တွေသိထားတဲ့အချက်လက်တွေနဲ့လိုက်ပြီးတော့တိုက်ဆိုင်စစ်ဆေးကြည့်ဖို့လိုပါတယ်အဲ့တော့ဒီနေ့စစ်ဆေးရမယ့် black screen အတွက်စစ်ဆေးရမယ့်အချက်ကလေးတွေကိုကျွန်တော်မျှဝေသွားပေးမယ်အားလုံးပဲလိုက်ပြီးတော့နားထောင်ကြည့်ရအောင်နော်အဲ့တော့မိတ်ဆွေတို့ rendering ချတဲ့အခါမှာဘာပုံမှမပေါ်လာဘဲနဲ့အမဲရောင် screen လေးပဲတက်လာတတ်ကြပါတယ် rendering ကိုလုပ်ဖူးတဲ့သူတချို့ဆိုလို့ရှိရင်လေဒီ black screen ကိုရင်းနှီးကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ black screen ဖြစ်ရခြင်းအကြောင်းတရားတွေထဲမှာအများဆုံးသောအကြောင်းပြချက်က setting error ပါ setting error လို့ဆိုတဲ့အခါမှာကျွန်တော်တို့ဒီ local မှာရှိတဲ့ user အများစုက V-Ray ကိုကျွန်တော်တို့ crop file လေးတွေနဲ့သုံးကြတယ်အဲ့ဒီအခါမှာကျွန်တော်တို့ကမမျှော်လင့်ထားတဲ့ error တွေက setting ပိုင်းတွေမှာအမြဲလိုဖြစ်တဲ့ကြုံရတယ်အဲ့တော့ setting ကြောင့် black screen ဖြစ်ခဲ့တယ်ဆိုရင်ကျွန်တော်တို့ရဲ့ setting ထဲမှာကျွန်တော်တို့ load screen default ပေါ့နော်ကျွန်တော်တို့ setting setting ကို default ချပြီးတော့ rendering ပြန်ပြီးတော့ run ကြည့်လို့ရတယ်အဲ့တော့ပထမတစ်အချက် black screen ဖြစ်ပြီး okay ဒါဆိုလို့ရှိရင် setting ကြောင့်များလားမသိဘူးဒါဆို setting ကြောင့်ဟုတ်မဟုတ်ဆိုတာဘယ်လိုသိနိုင်လဲ setting ကြောင့်ဟုတ်မဟုတ်ဆိုတာသိနိုင်ဖို့အတွက်ပထမတစ်အချက် setting ကိုကျွန်တော်တို့ load default ချရပါမယ် load default ချပြီးတော့ဘာ setting ကိုမှပြန်မချိန်ပါနဲ့ load default ချလိုက်တဲ့ default setting လေးအတိုင်းပဲ rendering ချကြည့်ပါ rendering ချလိုက်လို့ rendering လေးကကောင်းကောင်းမွန်မွန်ပုံမှန်အတိုင်းတက်လာတယ်ဆိုလို့ရှိရင်ဒါက setting error လို့ကျွန်တော်တို့ယူဆလို့ရပါတယ်အဲ့တော့ setting က load default ချလိုက်တယ် load default ချပြီးတော့ run လိုက်တဲ့အချိန်မှာကျွန်တော်တို့ပုံလေးတွေကကောင်းကောင်းမွန်မွန်တက်လာတယ်ပုံမှန်တိုင်းဖြစ်နေတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ setting ကိုပြန်ပြီးတော့ချိန်ပါပြီးတော့မှကျွန်တော်တို့ rendering ကိုပြန်ပြီးချဒါဆိုရင်တော့အဆင်ပြေသွားလိမ့်မယ်ဒါက setting ကြောင့်ဖြစ်တဲ့ black screen ဆိုရင်တော့အခုကျွန်တော်ပြောတဲ့နည်းလမ်းလေးကအဆင်ပြေသွားလိမ့်မယ်အဲ့တော့ setting ဘယ် setting ကြောင့် error ဖြစ်သွားတယ်ဆိုတာကိုကျွန်တော်တို့လိုက်ပြီးရှာမယ်ဆိုရင်တော့ကောက်ရိုးပုံထဲမှာအပြောက်ရှာရတယ်လို့ပဲအမတန်ခက်ပါတယ်တခါတလေကြာလို့ရှိရင် setting တွေတစ်ခုမှမမှားပါဘူး setting တွေအားလုံးမှန်ပြီးတော့မှ setting error တက်ပြီးဘာမှလုပ်လို့မရဘဲနဲ့ black screen ကြီးဖြစ်နေတာမျိုးလည်းဖြစ်တတ်ပါတယ်အဲ့ဒီတော့ကြောင့်မလို့ setting error လို့ထင်ရင်ယူဆရင် setting တွေကို load default ချပြီးတော့ rendering လုပ်ကြည့်လိုက်တာအကောင်းဆုံးပါပဲ okay အဲ့တော့ setting ကို error ရှိတယ်ဆိုပြီးစမ်းကြည့်လိုက်တယ် load default ချလိုက်တယ်နောက်အကြောင်းအရာတစ်ခုဖြစ်ပြီနော်ပထမအကြောင်းအရာက setting error ကြောင့်ဆိုလို့ရှိရင် load default ချမယ် rendering လုပ်ကြည့်မယ်ပုံကလေးတက်လာမယ် black screen မဖြစ်တော့ဘူးဆိုရင် setting ကြောင့်အဆင်ပြေသွားပြီပေါ့နောက်တစ်ခုကဘာလဲဆိုတော့ material ကြောင့်အဲ့တော့ material ကြောင့်ဆိုရင် setting ကို load default ချပြီး rendering လုပ်လေ black screen က black screen အတိုင်းပဲဖြစ်နေလိမ့်မယ် black screen က black screen အတိုင်းပဲဖြစ်နေလိမ့်မယ်အဲ့တော့ material ကြောင့်လား material ကြောင့်မဟုတ်ဘူးလားဆိုတာကသိနိုင်ဖို့အတွက်စမ်းလို့ရတယ်ဘယ်လိုစမ်းကြည့်ရမလဲ rendering လုပ်တဲ့အခါမှာ material တွေမပါအောင် rendering ချ okay red material တွေမပါအောင် rendering ချ material တွေမပါအောင်ဘယ်လို rendering ချရမလဲကျွန်တော်တို့ရဲ့ V-Ray setting ထဲမှာ override material ဆိုတာရှိတယ် material override ဆိုတာရှိတယ်
material override ကိုဖွင့်ပြီးတော့ rendering ချရင် material တွေမပါတော့ဘဲနဲ့ rendering ပုံလေးကကျွန်တော်တို့သိကြတဲ့အတိုင်းအဖြူရောင်လေးနဲ့အဖြူတယ်လေးအနေနဲ့ lighting test လုပ်တဲ့အနေနဲ့အဖြူရောင် rendering လေးပဲထွက်လာလိမ့်မယ် okay အဲ့တော့ material ကြောင့် black screen ဖြစ်နေတယ်ဆိုရင် material override ကိုဖွင့်ပြီး rendering ချလိုက်တဲ့အခါ override photo ဖြူဖြူဖွေးဖွေးလေးက rendering frame buffer ပေါ်မှာတက်လာပါလိမ့်မယ်ပေါ်လာပါလိမ့်မယ်အဲ့တော့ material override ကိုဖွင့်ပြီးတော့မှ material တွေကိုခဏလေး disable လုပ်လိုက်တယ် rendering ချတယ်ပုံလေးကပေါ်လာတယ် material မပါတဲ့အဖြူတဲ့ပုံလေးပေါ်လာတယ် okay အဲ့ဒီအချိန်မှာကျွန်တော်တို့ကအဖြူတဲ့ပုံတော့ပေါ်လာပြီဒါဆိုရင် material override ကိုပြန်ပိတ်လိုက် material override ကိုပြန်ပိတ်ပြီးတော့ပြန် run ကြည့်တဲ့အချိန်မှာဘာပုံမှပြန်မပေါ်လာတော့ပြန်ဒါဆိုရင်တော့ material တစ်ခုခုကပြဿနာပေးနေပြီလို့ကျွန်တော်တို့ကနားလည်နိုင်တယ်ဟုတ်တယ်ဘာဖြစ်လို့လဲ material တွေမပါတဲ့ override material နဲ့ rendering ချတော့သူကတက်တယ် material တွေကိုပြန်ပြီးတော့ပါအောင်လို့ override ကိုပိတ်လိုက်တဲ့အချိန်မှာတက်မလာတော့ဘူးဆိုလို့ရှိရင်ဒါဒီ material ကြောင့်ဖြစ်နိုင်ခြေက85%ရှိသွားပြီလို့ကျွန်တော်တို့ယူဆလို့ရတယ်ပြဿနာတစ်ခုရှိတာက material ကြောင့် error ဖြစ်ပြီဆိုရင်တော့နည်းနည်းလေးအလုပ်ရှုပ်ဘာဖြစ်လို့လဲဆိုတော့ဘယ် material က error ပေးနေတယ်ဆိုတာကျွန်တော်တို့ဘလို့မှမသိနိုင်ဘူးအဲ့တော့ material ကြောင့် black screen ဖြစ်တယ်ဆိုရင် material ကိုလိုက်စစ်ရမယ်လိုက်စစ်တဲ့အခါမှာ material တွေက project တစ်ခုမှာအများကြီးဖြစ်တဲ့အတွက်ကြောင့်မလို့လိုက်စစ်ရမှာလည်းမလွယ်ကူဘူးဒါပေမဲ့ကျွန်တော်နီးလန်းလေးတွေကျွန်တော်ပေးမယ် material error ဒီများသောအားဖြင့်မိမိကိုယ်တိုင်ဖန်တီးထားတဲ့ material တွေက error ဖြစ်ခဲပါတယ်တကယ်ကို error ဖြစ်ခဲပါတယ်ကိုယ်တိုင်ဖန်တီးထားတဲ့ material ကတကယ်ကို error ဖြစ်ခဲပါတယ်ယူသုံးထားတဲ့ material တွေဥပမာ component တွေထည့်လိုက်တယ်ပေါ့အဲ့ဒီ component ကနေမှပါလာတဲ့ material တွေက error ဖြစ်နိုင်ခြေ35%နဲ့40%လောက်မှာရှိတယ်တချို့ဆိုကြုံဘူးလိမ့်မယ် component တစ်ခုကိုခေါ်ထည့်လိုက်တယ် SKETCHUP မှာတော့ model ကြီးကိုတွေ့နေရတယ်ထိုင်ကုန်ဆိုလဲထိုင်ကုန် model ကြီးကိုတွေ့နေရတယ်ဒါပေမဲ့ rendering ချတဲ့အခါမှာအဲ့ဒီထိုင်ကုန် model ကြီးကလုံးဝ rendering မှာမပါလာဘူးပြတ်နေတာ SKETCHUP view မှာကြည့်ရင်ထိုင်ကုန်ကိုတွေ့တယ် rendering ချရင်အဲ့ဒီထိုင်ကုန်ကလုံးဝ hidden လုပ်ထားသလိုမျိုးကိုပျောက်ထွက်နေတာအဲ့ဒါဘာကြောင့်လဲအဲ့ဒီထိုင်ကုန်မှာသို့မဟုတ် sofa ပေါ်မှာထည့်ထားတဲ့အဝိစာပိတ်စ texture သို့မဟုတ် leather texture က error တက်နေလို့အဲ့လိုအခါမျိုးတွေမှာလဲကျွန်တော်တို့က material setting တွေကို load default တွေချပြီးတော့ဖြစ်နိုင်မယ်ဆိုရင် original မှာပါလာတဲ့ material တွေကိုဖြတ်ထုတ်ပြီးတော့ material ကိုအသစ်ပြန်ထည့်ရတယ်ဒီလိုလုပ်ရတယ်ပေါ့နော်ဆိုတော့အခုကျွန်တော်ပြောနေတဲ့အကြောင်းအရာတွေကV-Ray ကိုလုံနေတဲ့သူဆိုရင်တော့ကျွန်တော်ပြောတဲ့အကြောင်းအရာတွေကိုရှင်းရှင်းလင်းလင်းကိုသိသွားလိမ့်မယ် V-Ray နဲ့ပတ်သက်ပြီးအခုမှလေ့လာတဲ့သူဆိုရင်တော့ဒီဗီဒီယိုဖိုင်လေးကနည်းနည်းလေးနားထောင်ရတာအဆင်ပြေချင်မှပြေလိမ့်မယ်ဒီဗီဒီယိုဖိုင်ကလက်ရှိလုပ်ငန်းခွင်ထဲမှာလုပ်နေပြီးတော့မှ black screen ကြောင့် error တက်နေတဲ့သူတွေကိုဘယ်လိုဖြေရှင်းရမလဲဘယ်လိုနည်းလမ်းတွေရှိလဲဆိုတာကိုကျွန်တော်ကပြောချင်တဲ့အတွက်ကြောင့်လုပ်ထားတဲ့ဗီဒီယိုဖိုင်အခုမှစပြီးတော့လေ့လာမယ့်သူတွေအတွက်တော့ရည်ရွယ်ထားတာမျိုးတော့မဟုတ်ဘူးဒါပေမဲ့နောက်ထောင်ကြည့်လို့ဒီဗီဒီယိုဖိုင်မှာထပ်ပြီးသိချင်တာလေးတွေထပ်ပြီးမေးချင်တာတွေရှိတယ်ဆိုရင်ကျွန်တော် YouTube channel ရဲ့ comment လေးတွေမှာလာပြီးရေးထားလို့ရတယ်ကျွန်တော်ပြန်ပြီးဖြေပေးတယ်เนาะ okay အဲ့တော့ကို input ခေါ်ထည့်ထားတဲ့ model တွေကိုစစ်ပါကို input ခေါ်ထည့်ထားတဲ့ model တွေမှာရှိတဲ့ material တွေကိုစစ်ဆေးပါဘယ်လိုစစ်ဆေးရမလဲအနိုင်ဆုံးအဆင့်အနေနဲ့ကိုခေါ်ထည့်ထားတဲ့ model တွေက material ကို simple ပိတ်နဲ့တို့လိုက်လို့ asset editor မှာရှိတဲ့ preview မှာမပေါ်လာဘူးဗလာကြီးဖြစ်နေတယ်ဆိုရင်အဲ့ဒီ material က error တက်ဖို့အတွက် chance များတယ်တေချာပေါက်ဒီကောင် error တက်မယ်လို့တော့ပြောလို့မရဘူး error တက်ဖို့အတွက်အခွင့်အရေးများတယ်လို့ကျွန်တော်ယူဆလို့ရတယ်အဲ့တော့ကျွန်တော်လည်းပဲ black screen တွေဖြစ်လာတယ်ဆိုရင်အခုကျွန်တော်ပြောပြတဲ့နည်းလမ်းတွေနဲ့ပဲကျွန်တော်ဖြေရှင်းတယ်ဒါကတော့တယောက်နဲ့အလုပ်လုပ်နေတဲ့လုပ်ငန်းခွင်တွေကသူတွေမှာတယောက်နဲ့တွေ့ရခဲ့ကြုံရတဲ့အတွေ့အကြုံတွေမတူရင်တော့ဖြေရှင်းတဲ့နည်းလမ်းတွေလည်းတူမှာတော့မဟုတ်ဘူးဒါကတော့ကျွန်တော်တွေ့ကြုံခဲ့ရတာတွေမှာကျွန်တော်ဖြေရှင်းခဲ့ရတာတွေမှာအဆင်ပြေသွားတဲ့အကြောင်းအရာတွေကိုကျွန်တော်ကပြန်ပြီးတော့ sharing လုပ်ပေးတဲ့သဘောပဲတခြားသောအကြောင်းအရာတွေနဲ့ဖြေရှင်းတာမျိုးတွေလည်းရှိကောင်းရှိနိုင်တယ်အတွေ့အကြုံမတူရင်ဖြေရှင်းတဲ့နည်းလမ်းတွေလည်းတူမှာမဟုတ်ဘူးဆိုတော့အဲ့ဒါတစ်ချက်ပေါ့ဆိုတော့ကျွန်တော်တို့
asset editor လေးတွေမှာ preview မပေါ်တော့ဘူးဆိုရင် preview တောင်မပေါ်တော့ဘူးဆိုလို့ရှိရင်ဒီ material က error တက်ဖို့များပြီဒါဆိုရင်ကျွန်တော်တို့ကဒီ material ကို asset editor ကနေပြီးတော့ remove နဲ့ထုတ်လိုက်ပြီးတော့မှကျွန်တော်တို့ဒီဟိုပါပေါ့နော် V-Ray default material လေးအသစ်တစ်ခုကိုပြန်ထည့်ပြီးတော့မှ texture တွေပြန်ကတ် material တွေပြန်ချိန်အဲ့လိုလုပ်ရပါတယ်เนาะဆိုတော့ဒါက material error ကြောင့်ဖြစ်လာရင်ဘယ်လိုဖြေရှင်းရမလဲ material error ကြောင့်လား material error ကြောင့်မဟုတ်ဘူးလားဟုတ်လားဆိုတာကိုဘယ်လိုရှာဖွေရမလဲဆိုတာကိုကျွန်တော်ပြောပြပါတယ်နောက်တစ်ချက်လည်းဖြစ်လိမ့်ဖြစ်တာရှိပါတယ်အဲ့ဒါကဘာလဲဆိုတော့ memory RAM မလုံလောက်တာ memory မလုံလောက်တာ rendering ချမဲ့စက်တစ်လုံးကအနည်းဆုံး memory 16 GB ရှိဖို့လိုပါတယ်ဒီမှာကျွန်တော်တစ်ချက်ပြောချင်တာကတချို့က rendering လုပ်မဲ့စက်က 8GB လည်းရတယ် SKETCHUP လေးပဲ SKETCHUP သုံးတာပဲ 8GB နဲ့လုံလောက်တယ်လို့တော်တော်များများလည်းပြောတယ်ဒါပေမဲ့တကယ်တမ်းအလုပ်လုပ်နေတဲ့လူတွေဆိုရင်ကောင်းကောင်းသိတယ် 8GB ဘယ်လုံးမှမလုံလောက်ဘူးအဲ့တော့တကယ်တမ်း rendering ချမဲ့စက်တစ်လုံးက 16GB လောက်ရှိတာတောင်မှသူကလုတ်လို့ကင်လို့အဆင်ပြေတဲ့အနေအထားလောက်ပဲရှိသေးတယ် RAM ကများ site လေးပိုကောင်းနေတယ်လို့ပြောလို့ရတယ်အဲ့တော့ထားပါတော့16လောက်ဆိုလို့ရှိရင်တော့ကျွန်တော်တို့လုတ်လို့ကင်လို့အဆင်ပြေတယ်ဆိုတဲ့အနေအထားပေါ့အဲ့တော့ RAM က 4GB ပဲရှိမယ် 8GB ပဲရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဆင်မပြေဘူးအဲ့တော့ဘာဖြစ်တက်လဲဆိုတော့ RAM ကမလောက်တဲ့အခါကျတော့ rendering ချတဲ့အခါမှာကိုထည့်ထားတဲ့ material တွေကိုထည့်ထားတဲ့ texture တွေကိုထည့်ထားတဲ့ model တွေ lighting တွေကို loading ဆွဲခေါ်ဖို့အတွက်စက်ကမနိုင်တော့ဘူးမနိုင်တော့တဲ့အခါမှာ loading တိုင်းကကြာပြီးတော့အမဲရောင်ကြီးပဲဖြစ်ပြီးတော့ not responsible background မှာ not responsible ဖြစ်နေပေါ့အဲ့ဒါကိုကျွန်တော်တို့ကမသိဘဲနဲ့ပေါ်လာနူးနဲ့စောင့်နေရင်းနဲ့ဘလို့မှမရတော့ဘူးနဲ့အဲ့မှာအမဲရောင် screen ကြီးပဲထိုင်ပြီးတော့ကြည့်နေရတာမျိုးလည်းဖြစ်တတ်ပါတယ်ဒါကတော့ memory မလုံလောက်လို့ပါ memory မလုံလောက်တာကတော့ memory RAM လေးတွေထပ်ပြီးတော့ဖြည့်ပေးရမယ်အဲ့တော့အခုကျွန်တော်ပြောသွားတဲ့ setting error material error နဲ့ RAM မလုံလောက်ခြင်းတွေကကျွန်တော်တို့အဖြစ်အများဆုံးကိစ္စတွေအဖြစ်အများဆုံးနဲ့ဖြစ်လိဖြစ်တာရှိတဲ့ကိစ္စတွေနောက်ပြီးတော့အမှုမဲ့အမှတ်မဲ့ဖြစ်ပြီးတော့တတိမမူပြီးပဲနဲ့မှားသွားလို့ black screen ဖြစ်သွားတာမျိုးလည်းရှိတယ်တော်တော်ရှားတယ်တချို့က SKETCHUP default tree ထဲမှာရှိတဲ့ shadow ကိုသွားပြီးတော့ဥပမာ AM PM ပေါ့တိုင်းနဲ့ date နဲ့ရှိတယ်လေတိုင်းနဲ့ date နဲ့မှာ AM PM တွေကိုည8နာရီလို့ည9နာရီလို့မနက်1နာရီလို့တချို့ရှိတယ်နော်မှားပြီးသွားထားကြတယ်အဲ့တော့မနက်1နာရီလောက်သွားပြီးထားတယ် rendering ချရင်ဘယ် light တင်မှထွက်လာမှာမဟုတ်ဘူးမှောင်မဲနေလိမ့်မယ်အဲ့တော့ light တင်မရှိလို့မှောင်မဲနေတာကြီးကိုလည်း black screen ဖြစ်နေပါတယ်ဆိုပြီးတော့ထင်သွားကြတာလည်းရှိတယ်ဖြစ်လေဖြစ်ထားတော့လုပ်ငန်းခွင်တွေကသူတွေမှာအဲ့လိုကိစ္စမျိုးကဖြစ်လေဖြစ်ထားနေတယ်အခုမှ sub story လုပ်နေတဲ့သူတွေမှာအခုမှစပြီးလေ့လာတဲ့သူတွေမှာတိုင်းနေ date တွေကိုမှားချိန်ပြီးပြီးတော့နော်မနက်1နာရီလောက်ထားလိုက်ပြီးတော့ဘာအလင်းမှမရှိပဲမှောင်မဲနေလို့ black screen ဖြစ်နေတာကို error တက်ပါတယ်ဆိုပြီးတော့ဖြစ်ကြတဲ့မိတ်ဆွေတွေလည်းရှိတယ်ဆိုတော့ဒါကတော့အရန်အဖြစ်နေတဲ့ကိစ္စဒါပေမဲ့ကျွန်တော်စာတင်တဲ့အတွေ့အကြုံမှာလေဒါမျိုးကိစ္စလေးကကြုံခဲ့ရတဲ့အတွက်ကြောင့်မလို့ဒီ default tree ထဲမှာရှိတဲ့ shadow တွေကတိုင်းနဲ့ date နဲ့မှားပြီးချိန်လိုက်လို့အမဲကြီးပဲထွက်လာတဲ့ black screen လိုပုံစံမျိုးကိုလည်းကျွန်တော်ဒီ video file လေးမှာထည့်ပြီးတော့ပြောသွားပေးတာဖြစ်ပါတယ်အဲ့တော့ဒီနေ့ video file လေးကတော့ဘာကြောင့် black screen ဖြစ်ရတယ်ဆိုတဲ့အကြောင်းတရားလေးတွေကိုကျွန်တော်လိုရင်းတူရှင်းလေးတွေနဲ့ဖြစ်ရတဲ့အကြောင်းတရားတွေရဲ့ဒီလိုအကြောင်းတရားဖြစ်လာရင်ဘယ်လိုစစ်ဆေးနိုင်မလဲဆိုတာတွေကိုပါကျွန်တော်တွဲဖက်ပြီးတော့ပြောသွားပေးတာဖြစ်ပါတယ်ကျွန်တော်ရဲ့ video file လေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe လေးတွေပေးခဲ့နိုင်ပါတယ်ကိုအတွက်အကျိုးတုံတရားရှိခဲ့မယ်ဆိုရင်လေကိုမိတ်ဆွေအပေါင်းအသင်းတွေကိုမျှဝေပေးဖို့ကျွန်တော်မြစ်တာရက်ခံပါတယ်အဲ့တော့ဒီနေ့ video file လေးကိုတော့ဒီမှာပဲကျွန်တော်ရပ်နာပြီးတော့နောက်ထပ် video file လေးတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ဆုံကြပါမယ်အားလုံးပဲကျန်းမာရွှင်လန်းကြပါစေ